ကျွန်တော်အခုသစ္စာလေးပြပေးပါပါကကျွန်တော်ကွန်ပျူတာရဲ့ performance ပေါ့နော် performance speed ရကြတော့မြန်စေခြင်းနဲ့အခု number speed ရဲ့လောက်ထုတ်ဆောင်ချက်ကနှေးခြင်းနဲ့ဆိုလို့ရှိရင်နော်ကျွန်တော်ပြမယ့်ဟာလေးနဲ့တော့အာဝင်တာပေါ့နော်အဲတော့ကျွန်တော်တို့ရင်းဦးဆုံးကွန်ပျူတာကိုမြန်မှုတက်ဆိုလို့ရှိရင်လိုချင်တဲ့ file တွေဖြတ် delete ဖြတ်နေတာပေါ့နော်အခုကွန်ပျူတာ၄ဆင့်တပည့်အချက်ကကြတော့ပါတယ်ဆိုလို့ရှိရင်ကျွန်တော်တို့ file တွေကိုဖြတ်မိတယ်ဒါပေမဲ့ဖြတ်မိတဲ့ဟာတွေကတခြားမပြတ်ပါမစင်းပါမပြတ်ပါပဲねကျန်ငယ်တဲ့ file တွေ download လို့ရှိရင်ထပ်နေတဲ့ file တွေအဲ့လိုမျိုး file တွေကြောင့်မလို့ကျွန်တော်ကွန်ပျူတာရဲ့၄နေရပါတော့အဲကြောင့်မလို့ကျွန်တော်တို့ခုကွန်ပျူတာကိုပေါ့ပါစေချင်တယ်ဆိုလို့ရှိရင်တော့အရင်ဆုံးပါလို့မယ်ဆိုလို့ရှိရင် window key လေးနဲ့ r လေးနဲ့ကိုကျွန်တော်တစ်ချက်နှိပ်ကြမယ် window နဲ့ r နဲ့ခေါ် ram box လေးကိုခေါ်လိုက်တာပေါ့နော်အဲ့ ram box လေးခေါ်လိုက်အဲ့ ram box ထဲမှာကျွန်တော်အရင်ဆုံးဘာကိုနှိပ်ရမယ်ဆိုလို့ရှိရင် recent recent ဆိုတာလေးကျွန်တော်အရင်ခေါ်ရပါတော့ကျွန်တော် recent ဆိုတာလေးခေါ်လိုက်မယ်ဆိုလို့ရှိရင်ဒီမှာ for file နေကြာလာလိမ့်မယ်အဲ့ကျွန်တော် file တွေပေါ့အဲ့ file တွေကိုကျွန်တော်ကတစ်ပတ်ကိုတစ်ခါလောက်ဖြစ်ဖြစ်၅ရက်ကိုတစ်ခါလောက်ဖြစ်ဖြစ်ကျွန်တော်တန့်ရှင်းလုပ်ပြရမယ်အဲ့ဒါကြောင့်ကျွန်တော်ဒီ file လေးကို control a နဲ့ရင်းဆုံး create လုပ်လိုက်မယ်control a ဆိုတာကကြတော့အကုန်လုံး select မှတ်လိုက်တာပေါ့နော်ပြီးလို့ရှိရင်ကျွန်တော် shift delete နဲ့ shift နဲ့ delete နဲ့ဖိလိုက်လို့ရှိရင်ဖြတ်လိုက်တာပေါ့နော်အဲ့ဒါဆိုကျွန်တော် file ကိုပြတ်သွားပြီတစ်ချက်တော့ window နဲ့ r နဲ့ပြီးရှိရင် recent recent ကိုရိုက်ရတယ်ပေါ့နော်နောက်တစ်ခုကကြတော့ window နဲ့ r နဲ့ပဲထပ်နေကြတယ်အဲ့ဒီနေရာမှာကျတော့ကျွန်တော်တို့ဘာလုပ်ရမလဲဆိုလို့ရှိရင် temp temp ကိုရိုက်ရမယ်ပေါ့နော်ကျွန်တော် temp ကိုရိုက်လိုက်မယ်ဆိုလို့ရှိရင် temp ဖြစ်နေတဲ့ file တွေအများကြီးပဲကျွန်တော် control ပါတယ်တန့်ဖြစ်နေ file ဘယ်နှခုတော့ရှိလဲဆိုတော့269 file တော့တန့်ဖြစ်နေရပါတော့အားကြောင့်မို့ကျွန်တော်တို့အဲ့ဒါကြီးအကုန်လုံးဖြတ်ချင်တယ်ဆိုရင် control a ပေးလိုက်မယ်ပြီးတော့ကျ shift နဲ့ delete နဲ့တခါတည်းတွဲနှိပ်လိုက်မယ်ပေါ့နော် shift နဲ့တွဲနှိပ်လိုက်မယ်ဆိုရှင်ဒီမှာပြတ်တချို့ဟာတွေပြတ်သွားမယ်တချို့ဟာတွေမပြတ်ဘူးအားကြောင့်မို့ဒီကောင်ကိုအမှတ်ချက်ပေးပြီးတော့နောက်တစ်ချက်ထပ်ပေးလိုက်မယ်ဒီကောင်ကမပြတ်တဲ့ file တွေပေါ့အားကြောင့်မို့ကျွန်တော်ဒီကောင်တွေကို skip နှုတ်လိုက်မယ်ထားခဲ့လိုက်မယ်တချို့ file တွေကတော့ပြတ်တယ်ပေါ့နော်တချို့ file တွေကကျွန်တော်ခုနောက်ရှိ log in နောက်ကမှ run နေတဲ့ကြောင့်မို့ file တွေမပြတ်ကြဘူးနော်တချို့ file တွေကတော့ပြတ်သွားတယ်အမှားကျော်နှစ်ချက်နှိပ်ပြပါကြီးအရင်ဆုံး recent recent ကိုရိုက်ရတယ်ဒုတိယချက်ကကျတော့ temp temp ပေါ့နော်နောက်တစ်ခုကကျတော့ window နဲ့ r နဲ့ပဲထပ်နေကြမယ်အဲ့တော့ဘာရရမှန်းဆိုလို့ရှိရင် percentage key လေးပေါ့နော် percentage နဲ့ temp temp နဲ့ percentage နောက်ကပြန်ရိုက်ရမယ်နောက်ဆိုရင် file တွေတက်ကြမယ်အဲ့ဒါဆိုရှင်ကျွန်တော်ဒီမှာထပ်နေတဲ့ file တွေပါပေါ့နော်ဘယ်နှခုတော့ရှိလဲဆို385 file တော့ရှိတယ်အဲ့ဒါကိုကျွန်တော်ဖြတ်ချင်တယ်ဆိုလို့ရှိရင်တစ်ခုခုပုံမှန်ကလစ်လေးတစ်ချက်နှိပ်လိုက်မယ်ပြီးရင် control a နဲ့selection အကုန်လုံးပေးလိုက်မယ်။နောက်ချက်ကရော shift နဲ့ delete နဲ့တွဲနှိပ်ပြီးတော့ yes နဲ့လိုက်မယ်ဆိုရင်သူ delete ဖြတ်နေမှာတချို့ file တွေကမပြတ်ဘူးတချို့ file တွေဖြတ်မယ်။အဲဒါမပြတ်တဲ့ file တွေကို match လေးပေးပြီးတော့ try again နဲ့ပြန်ပြီးတော့ထပ်ဖြတ်ကြည့်မယ်။မပြတ်တဲ့အတွက်ကြောင့်မလို့ကျွန်တော် skip နဲ့ကြိုပြီးထားခဲ့လိုက်မယ်ပေါ့နော်။တချို့ file တွေကနောက်ကွယ်မှာလုံးလုံးနေရတဲ့အတွက်ကြောင့်မလို့မပြတ်ဘူးပေါ့။အဲတော့နောက်တတိယတစ်ခုပြီးရဆိုရင်နောက်ထပ်စတုတ္ထတစ်ခုကကြတော့ဒီက window နဲ့ r နဲ့ပဲထပ်ခေါ်ပြီးတော့မှဒီနေ့မှာဘာကိုရိုက်မယ်ဆိုလို့ရှိရင် prefetch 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 ကိုရိုက်ရတယ်ပေါ့နော်အဲ့ prefetch ကိုရိုက်ရပဲဆိုလို့ရှိရင်မဖိုင်တွေထပ်ပေါ်လာလိမ့်မယ်သူမှရှိတဲ့ file တွေကကျတော့215 file တော့ရှိရဲအဲ့တော့ဒီကောင်ကို control a ပေးလိုက်မယ်ပြီးနောက်ချက်ကကျတော့ shift နဲ့ delete နဲ့တွဲနှိပ်ရမယ်ပေါ့နော် shift နဲ့ delete နဲ့တွဲနှိပ်ရင်တချို့ file တွေကပြတ်သွားမယ်တချို့ file တွေကမပြတ်သွားဘူးဒီပါဆိုရှင်အဆက်ကတော့ဒီလေးခုပဲလုပ်ပါပဲနောက်ထပ်ထပ်လုပ်ရမယ့်တစ်ခုကကျတော့ကျွန်တော်ဒီ window လေးဒီ window key လေးကိုကျွန်တော် down နဲ့ဒီ window key လေးတစ်ချက်နှိပ်လိုက်မယ်နှိပ်ရတဲ့ဒီမှာစာလေးတွဲရဲမှာပါတွဲရဲမယ်ဆိုလို့ရှင် D လေးတစ်လုံးရိုက်လိုက်မယ်ပြီးရင် enter တစ်ချက်ခေါ်မယ် disk cleaner ပေါ့နော်ကျွန်တော်ရှိတဲ့ disk တွေကိုတွားပြီးတော့လုံးလုံးမယ် okay လေးတစ်ချက်နှိပ်လိုက်မယ်ကျွန်တော်ဒီမှာဆိုလို့ရှင်ဖြတ်ချင်တဲ့ file တွေအကုန်လုံးပေါ့နော်ကျွန်တော်ဒီမှာ download ဆွဲထားဒီနေ့တစ်နေ့ download ဆွဲထားတဲ့ file ရှိတယ်အဲ့ download လေးထားခဲ့ပေါ့နော်မရှိဘူးဆိုလို့ရှင်တော့ select လေးပေးလိုက်ပါဒါမှမဟုတ်ရှိတယ်ဆိုလို့ရှင်အဲ့ download ဟာပါတစ်ခါလေးဖြတ်သွားမှာမဟုတ်ဘူးပြောပါပါအဲ့ကြောင့်မလို့ကျွန်တော်ဒီမှာ okay နှိပ်လိုက်မယ်ပြီးရင် delete file ဆိုလို့ရှိရင်အဲ့ဒီမှာ see delete file လေးကိုကျွန်တော်သူ့အဆိုလိုဖြတ်သွားအောင်ပါနော်ဒါဆိုရင် processing speed လေးကိုခဏဆောက်လိုက်ပေါ့သူဒီမှာရှိတဲ့ data တွေကိုလည်းသူမလိုတဲ့ဟာတွေကိုလည်းသူဖြတ်နေပြီရပါပြီအဲ့ပြောဆိုရှိရင်နောက်ထပ်တစ်ချက်ထပ်နေကြပါအောင်က window key တစ်ချက်ထပ်နေမယ်ပြီးနောက်ထပ် D နဲ့ E နဲ့ရိုက်လိုက်မယ် different man ပေါ့နော် fragmentation ဆိုတာ file တွေထပ်နေတာပေါ့ကိုဖြတ်လိုက်တဲ့ file တွေကိုဖြတ်လိုက်လို့ရှိရင်ခဏခဏဖြတ်တာခဏခဏ data တွေထည့်data update လုပ်မယ်ဆိုလို့ရှိရင်လည်း file တွေထပ်သွားနိုင်တယ်အဲ့ဒါကြောင့်မို့ကျွန်တော်လိုချင်တဲ့ဟာလေးကိုဒီမှာ C ဆိုရင် C တဲ့ကို optimize ဆိုတာတွန်းနှိပ်လိုက်မယ်အဲ့တော့ data ဒီ defragment လို့ defragment ပြန်လုပ်ရမယ် fragment ဖြစ်သွားတဲ့နေရာကိုအကုန်လုံး defragment ပြန်လုပ်ပေးရတယ်အဲ့တော့ optimize ထပ်လိုက်မယ်ဆိုလို့ရှိရင်တော့ဖြစ်ပါမယ်အဲ့ဒါဆိုလို့ရှိရင် computer ရဲ့အခြေအနေကတော်တော်လေးကိုပေါ့နေပါပြီပြီးလို့ရှိရင်ကျွန်တော်မှ CC cleaner ရှိရဆိုရှင် CC cleaner လေးကိုနှစ်ချက်နှိပ်လိုက်ပါပေါ့နော် CC cleaner မှာဆိုကျွန်တော်မှ custom clean ကိုတွားပြီးတော့ rank cleaner လေးကိုနှိပ်လိုက်မယ် continue နှိပ်လိုက်မယ်ဆိုရှင်သူCC cleaner ဆိုတော့ software လေးကိုတုံးပြီးတော့ကျွန်တော်တို့ software လေးတုံးပြီးတော့မလို edit data တွေသူဖြတ်နေဘူးเนาะအားလေးကိုကျွန်တော်ခဏဆောက်ပေးလိုက်မယ်ကျွန်တော်ဒီမှာ file data cleaner က143.5 mega ပဲသူ software နဲ့ဖြစ်တာတော့ကျွန်တော်တို့စိတ်မချရဘူးအဲ့ဒါနောက်ထပ်တစ်ချိန်ထပ်ဖြတ်ကြည့်မယ်နောက်ထပ်တစ်ချိန်မှာကျွန်တော်နောက်ထပ် banner file တော့ကြံနေသေးပဲเนาะအကုန်ပြေပါမရှိအောင်ဆိုရင်မှာအကုန်လုံးရှင်းသွားပြီ0 byte remove ဆိုတာဖြစ်သွားပြီပေါ့เนาะအဲ့ဒါဒီပုံစံဒီကွန်ပျူတာလေးကိုတစ်ပတ်တစ်ခါလောက်ဖြစ်ဖြစ်5ရက်ကိုတစ်ခါလောက်ဖြစ်ဖြစ်
tension လုပ်ပြီးမှဆိုလို့ရှိရင်ဒါကွန်ပျူတာလေးရပေါ့သွားတယ်ပေါ့နော်နောက်ပိုင်းကြာလို့ရှိရင်